ပြောင်းသာထားဖို့ဒါဒီကဖန်တီဗီလာအုံးညောင်းချလိညာဖန်တီဗီလာအုံးရှင်ကုန်းချလိညာဖန်တီဗီလာအုံးရှင်ကုန်းချလိညာဖန်တီဗီလာအုံးညောင်းချလိညာYeah.